Ngày sau nó thế dạng này thế đọc được không? Xếp vào phù hiệu. Chắc bọn phụ nó. Chắc bọn phụ, chắc bọn phụ. Chắc bọn phụ, ra đây mà bọn. Sẽ xếp vào phù hiệu. Xem này thì bị tuổi. Chắc bọn phụ giả nó. Mẹ mẹ đi tiêu. Cái chi dây à? Chắc bọn phụ để quát áo, để mèo bà, để đi mèo đà, mèo đà bà đâu có. Nó. Tu apa perlu ada lipian tena le suruh tu ni alai keliri miao da ong tena ba habi no ari do multiply lo khai ne multiply lo do yo yo 83 ne 4 ne multiply lo da da taw tu mi do twat tat de number 1 ka no problem pyatana ma si twat tat de mla a 20 twat tat de mla 97 ne 13 yo lou tat de mla de ma 97 le de ma 13 le ရင်တော့တုံးနေမြောက်တုံးကုန်နေ28ရင်းနှစ်မှတ်ခုနှစ်ကိုတော့29 29ပြီးရင်တနေရာခြံပြီးတော့ဒီရဆရေးရမှာခုနှစ်တလီခုနှစ်ကိုတလီကိုပြီးရင်ဘာလုပ်လဲပေါင်းလိုက်တယ်ဟုတ်လား1 2 6 1ရတယ်ဒါပဲအဲ့ဒီလိုတွေ့ရတယ်အဲ့ဒီမှာနံပါတ်1ကဒါဟုတ်တယ်နံပါတ်1ကဒါ B ပေါ့ကွာနံပါတ်2ကိုဒီနံပါတ်1ကစိတ်ထွက်တွက်လို့ရအောင်သင်ပေးတဲ့သဘောပါ4 into 56ဘာလို့လိုက်လဲဆိုတော့50နဲ့6နဲ့ကိုခွဲထုတ်လိုက်တယ်50နဲ့6နဲ့ကိုဘယ်လိုခွဲလဲဆိုတော့4 into 50အပေါင်း6 56ဒီလိုခွဲထုတ်လိုက်တယ်ပြီးတော့မှ4နဲ့50နဲ့မြောက်တယ်4နဲ့6နဲ့မြောက်တယ်ပြီးပြန်ပေါင်းတယ်ဒါလည်းရတာပဲ4နဲ့50နဲ့မြောက်တော့4အမြောက်50အပေါင်း4အမြောက်6 4 5 4 20ဆိုတော့200ပေါ့အပေါင်း24 equal to 224ဆိုပြီးရသွားတယ်စိတ်တွက်နဲ့တွက်လို့ရအောင်လုပ်ပေးတဲ့သဘောဖြစ်ပါတယ်ဒါဆိုရင်6နဲ့29မြောက်ရင်ရောဘယ်လိုလုပ်ရမလဲ b က6အမြောက်29နဲ့29ကိုမြောက်လို့လွယ်အောင်ခွဲထုတ်လိုက်ပါ20အပေါင်း9လို့ခွဲထုတ်လိုက်ပါ6နဲ့2နဲ့မြောက်တော့18နောက်က3တစ်လုံးတိုးတော့180အပေါင်း6463ဟုတ်ဒီကြတော့ပေါင်းတာလွယ်သွားပြီ3ဒီက4တင်243ရတယ်ဒီလိုတွက်တာသူတွက်ပြတဲ့ပုံစံအဲ့ဒီလိုတွက်ပြတာပါနားလည်လားမသိဘူးနားလည်လားသူပြောတယ်အဲ့လိုပြောတာဟမ်အဲ့တော့ဒါလေးကွင်ကူးထားလိုက်မမြလေးကူးလိုက်ဒီအဆင့်ကသူ့ထဲမှာမပါဘူးနော်ဒီအဆင့်ကသူ့ထဲမှာမပါဘူးဆရာကိုယ့်အကူခွဲပေးတာသူအဲ့လိုခွဲလိုက်တာပါလို့သိအောင်လို့ပြတာဥပမာကွာ1004နဲ့4နဲ့မြောက်ပါ1004 1004 1334 1004 multiply by 4ဆိုရင်အရင်လုံးဆရာတို့ဘာလုပ်လိုက်လဲ1000နဲ့4နဲ့ခွဲထုတ်လိုက်တယ်1004ဆိုတော့1000နဲ့4နဲ့မြောက်တော့4000 4416အော်4016ဒီလိုတွက်တဲ့သဘောနားလည်လားမသိဘူးဒါလေးကုလားကိုပြီးရင်နောက်တစ်ခုပြောမယ်နောက်တစ်ခုကဒီပေါ်မှာဖြစ်လိုက်မှာနံပါတ် C ဟောနံပါတ်2ရဲ့ဒါက A နံပါတ် C ကဘာပြောထားလဲ83နဲ့အမြောက်9ဟုတ်လား83အမြောက်9ဟုတ်တယ်89ဖြစ်သွား83မြောက်9အဲ့ဒါဆို9ကိုခွဲလို့မရဘူး83ကိုခွဲရမှာပါ80နဲ့အပေါင်း3နဲ့ခွဲလိုက်ပါအမြောက်9ဒါဆိုရင်ခုနှစ်အမြောက်80လုံးလို့ရတယ်လို့အပေါင်း3အမြောက်ခုနှစ်လည်းလုံးလို့ရပါတယ်။အခုနှစ်အမြောက်80 80အမြောက်ခုနှစ်ဆိုတာ8456 560ရတယ်။အပေါင်းဒါက21ရပါတယ် equal to 582အဖြေလွယ်လွယ်လေးထွက်သွားတယ်။အဲ့ဒီလိုခွဲပြီးတော့တွက်တတ်အောင်သူကသင်တဲ့သဘောပါ။
ဟုတ်ပြီနော် ABC ကူးလိုက်ပါမြန်မြန်လေးကူးပြီးရင်ပြောပါရောက်လားဟုတ်ပြီဆရာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့ဒုတိယတစ်ခုတော့အောင်ဒုတိယတစ်ခုကနံပါတ်3နံပါတ်3က round off ယူခိုင်းတာပါ round off တော့ဘာကိုပြောတာလဲဆိုတော့နံပါတ်3 A ပေါ့ round off ဆိုတာအနည်းဆုံးယူခိုင်းတာပါ A က19 into 23တဲ့ဟုတ်လားအနည်းဆုံးဆယ်ပြည့်ခန့်နေယူခိုင်းတာသူက19ဆိုတော့15ကျော်လို့15ပြည့်တာနဲ့20ယူလို့ရတယ်လေ15ဆိုပြီးတော့16 19 18 19အကုန်လုံးက nearly 20လို့ယူလို့ရပါတယ် nearly 20ပါ14တို့13တို့ဟုတ်လားပြီးတော့12တို့17တို့ကတော့ nearly ဘာယူလဲ10ပဲယူပါတယ်10ပြည့်ယူမယ်ဆိုအဲ့လိုယူရပါတယ်14အထိက10ပဲယူပါတယ်15ပြည့်တာနဲ့20လို့ယူလို့ရပါတယ်အခု19ဆိုတော့20တည်းယူလို့ရတယ်နော်အမြောက်23ကြတော့ဘာမပြည့်သေးဘူးလေ25မပြည့်သေးတဲ့အတွက်30ယူလို့မရပါဘူးဘာပဲယူရမလဲ20ပဲယူရပါတယ် equal to ဒါတော့ဘာဘလောက်လဲအနည်းဆုံးယူရင်400ရပါတယ်19နဲ့23မြောက်လိုက်လို့ရတဲ့ခဏန်းဒီအနည်းဆုံး400ဆိုတဲ့နန်နမိတ်ထဲရောက်ပါတယ်လို့ပြောချင်တာပါဒါအနည်းဆုံးယူတာပါကဲနံပါတ်ဘီ34ရယ်44ရယ်34 into 44အဲ့ဒါလည်းဒီတိုင်းပါပဲ4တွေပဲဖြစ်နေတဲ့အတွက် 5 မပြည့်သေးတဲ့အတွက် 34 ဒီ40ယူလို့မရပါဘူး30ပဲယူရပါမှာ44ဒီလည်း50ယူလို့မရပါဘူးဘယ်လောက်ယူရမလဲ40ပဲယူရအောင်အဲ့တော့43ဒီ72 3ညာနှလုံးထဲတော့72ကဲ3ညာနှလုံးထဲတော့1200ရပါတယ်ဒါပါပဲအဲ့ဒီလိုပြောထားတဲ့သဘောပါအဲ့ဒါ round off ယူတယ်လို့ခေါ်ပါတယ်အနည်းဆုံးယူတာပါ round off နော် round off ပါလေ templates ကိုယူတာပါဟုတ်လား10 digit ကိုအနည်းဆုံးယူလိုက်တဲ့သဘောပါကောင်းပြီနံပါတ်3နံပါတ်3ကကြတော့195 into 32လက်ဒီလိုပါပဲ195ဆိုတာ200ယူလို့ရတော့ပါအမြောက်32ဆိုတာ30ပဲယူရမှာပါ3နဲ့6 3ည3လုံးရှိတော့3ည3လုံးထပ်ထည့်လိုက်6000ရတယ်ပြီးသွားပြီနားလည်လားဟုတ်အဲ့ဒါနားလည်တယ်ဆိုလို့ရှိရင်နံပါတ်4ကကော့ကိုဆွဲလို့ရသွားပြီနံပါတ်3ကော့ကိုရောင်းတော့ယူပြီးတွေ့ပါနံပါတ်5တော့အောင်နံပါတ်5ကြည့်မယ်နံပါတ်5 work out that 6 into 6 into 7နံပါတ်5ပေးရပါပေးထားတယ်6မြောက်9တက်ဘာမှ round off by mu ပါနဲ့ရိုးရိုးပဲတော့ခိုင်းတာပါ42ပဲသူက decimal ဖြတ်တာကိုသိနေတာပါနံပါတ် B က6 into 0.7 2လက် 42 ပဲကွာဒါပေမဲ့ဒသမတနေရာပါနေတဲ့အတွက်ပါဖြစ်တယ်တနေရာဖြတ်တယ်နားလဲလားနံပါတ် C 0.6 into 7 2လက် 42 ပဲဒါသမအရှိမတဏီယာပါဒနဲ့အနောက်ဝတဏီယာပါဒတူတူပါပဲတဏီယာပါရင်တဏီယာဖြတ်ပါ 4.2 ပဲရပါတယ်အဲ့နှစ်ခုကတူတူပါပဲ6 into 0.7 နဲ့ 0.6 into 7 နဲ့တူတူပါပဲဘာဖြစ်လို့လဲဒါသမတဏီယာဒီပဲဖြတ်ရတာပါကဲကောင်းပြီ6 into 0.07 နဲ့နံပါတ်ဒီက6 into 0.07 ဒါကြတော့6842ပါပဲ42ကတော့42ပဲဒါပေမဲ့ဒသမဘယ်နှနေရာဖြတ်ရမလဲဆိုတော့ဆရာတို့နှစ်နေရာဖြတ်ဖို့လိုနေပါတယ်42နှစ်နေရာဖြတ်ဆိုတော့နှလုံးစလုံးဖြတ်ရမှာပေါ့ဒါဆိုရှေ့က3ညထည့်လိုက်ပေါ့ဒါပဲ0.42နားလည်လား
对啊，我跟咱那的疫苗买了那么些。好着嘞，跟咱的疫苗，跟咱的疫苗都批出来了没？批出来了吗？阿达五，咱他妈哪里也行，哪里也行，都你也行，都你也骗。A 三百表没？A 三百 RPM 0.6 into 0.07秒。阿达所以，超过哪里也42呗。他他妈的嘛哪里也，他妈的哪里也说，速度往反哪里也骗，都你也让骗。啊，库里嘛那老没事的。八太多了，东家这种太多呗吧？这他妈偏，起码了东家呗，起码东家这他妈东家零零一吧？他包包那么的，这他妈东龙偏的人，可能那龙买新的，八太多呗呀？这他妈偏不着东家这龙，多呗了，偏呗呀吧？那我这样嘛，没那谁嘛这样的，他他妈东里也偏嘛？你妈再下去，这他妈东里也偏大于对了，这他妈东里也偏我把路了，起码东家这龙。มาซีเรียตัวตรงนี้ตรงเทปีเทปีละเทปาร์ด้าเอ็กซัมเปิลว่าตู้ดีแท้มามาป่าเบาน่าเลยบีกูท่าปะอืมอะไรเลยกูท่าเอาอะไรน่าเลยมาเพียมาน่ามาเลยจัตตมามาเพียแต่กูเปลี่ยนเดี๋ยวสิแม่มาเพียแต่จัตตนาเตลิมาแต่ไอ้ดอกอปวันนับตรีอยู่เสียเพียไรดอกไหมนับตรีเพียบีดอกเสียรู้อันนับเบลตัวมันเลยสุดอ่ะซิสกูตัวมันนับ6อันนั้นนับสิสก็บาบีท่าเลยสุดนับสิสก็วักออกเดียร์ชอบเหมียว0.3ระดับทีวีด้าบ้าคู่เบตินว่าเดชอบตรงนี้เสียชีแต่ต่อมาตอนนี้พี่สุดตอนนี้พี่เลยเดปีว่าเป็นนับปีเสียเหมียว0.4ระดับเลยเสียเลี้ยตรงนั้นเนี่ยบ้าตรงนั้นเนี่ยตรงนั้นเนี่ยสุดแต่ต่อมาตอนนี้พี่ตัว3.2บ่เข้าไปเนาะ3.2นับสี่นั่นเสียเหมียวเด็กตัวนี้ถ้าต้องมาตัวนี้กูเด็กนั่นเสียนะกูเนี่ยยิ่งเหมียวปะนั่นเสียนะกูเนี่ยเหมียวดอกกูตัวนี้ลีตัวนี้กูเนี่ยลีอาเสียชีเดียเสียเสียเลยถ้าต้องมานั่นนี่ยาวไปพี่มาพี่เด็กด้วย1.80ยี่ลูกพี่เด็กถ้ามู1.8เลยยี่ลูกยาบาร์เลยนอกจากตัวนี้เราเทมียี่เลยยาเทมียี่เลยยาบาร์เลยถ้าบาร์ลูยี่ลูกยาเลย1.8เลยยี่ลูกยาเลย1.80ลูยี่เลยยาเลยตุ๊ดูบ้าเลยทีนี้น่าเลยน้ำอะไรไม่เนาะเอาก่อนนะว่าไฟกูบีบีเทนเนาะแกเซเว่นตัวไฟเพียมันเนาะเสียฮัลโหลเดียวรวยเลยเดี๋ยวจะตะขาเรื่องมาท่าไปร้องมันไม่รู้มันไม่ออกมาท่าปะเหมียวเสียชีวิตกันแน่เนี่ยเหมียวไล่ปะปีนี้จะต้องมาพันนี้ยาชีวิตเลยไอ้ชีวิตเราเนี่ยไล่พี่ปะชีมาพันนี้ยาน้องมาพันนี้ยาอะไรอู้เนี่ยอดีตจะไล่พี่ไล่ปะอะไรสุบีบาบีแกจี้เอาเนี่ยเป็นเซเว่นเนี่ยเป็นเซเว่นบาบีท่าเลยสุดอ่ะจี้เอาเนี่ยเป็นเซเว่นอีอะนับเซเว่นเอีย42เนี่ย10เนี่ยเหมียวดอกเลียนนะเซ42 into 10 equal to 420ถ้าเราตีบีดาบะเนาะนับเด็กก็ work out 42 multiply by 0.1เนี่ยฮะ0.1เนี่ยเหมียวบาสุดรอ10เนี่ยเหมียวดอกเลเซนนี่ตัวนี้เลเซนนี่ถ้าต้องมาตัวนี้อ่ะพี่ดอกเลด้าต้องมาเนี่ยพอนับเนี่ยก็จะรอ42 divide by 10 42ตัวเซเนี่ยสาบาร์ถ้าเส้นนี้สาเลยถ้าต้องมาตันียาพี่อามาไปบาบิโรเลยถ้าเส้นนี้สาระพี่เด็กตัวนี้ตัวนี้สาระพี่เด็กถ้าต้องมาตันียาพี่อาเลย4.2ยาบาร์เลยไอ้ดอก42 0.1เนี่ยเหมียวเช่นดี42ถ้าเส้นนี้สาระเนี่ยตูดูเวลตัวตีเจนน่าเลยล่ะนับไปเลยดีลูกบาบิ37เนี่ย10เนี่ยเหมียวตัวคนนั้นเสียพี่บาร์เลยตัวคนนั้นเสีย0.1เนี่ยเหมียวได้ขาจะรอ32จัตมา39จัตมา39เซลล์ 0.1 เนี่ยเหมียว370 into 0.1 solution 37.0 ยาบาเลยไหมเอามา370อยู่10เนี่ย divide ลงอีเลย37.0บาเบตัว0.1เนี่ยเหมียวเช่นที10เนี่ยสาระเนี่ยตูดูเบอร์อะไรบาบิโอจินาดีละ0.1เนี่ย multiply ลงเช่นที multiply by 0.1ที divide by 10ลูกเบอร์เนี่ยตูดูเบอร์สุดาบาอูเบอร์อะไรสุดา
0.1 ဆိုတာမှတ်ထား 1 by 10 ကွာအဲ့ဒါကြောင့်မလို့10နဲ့ divide လောက်တာနဲ့တူတယ်လို့ပြောတာပါ divide by 10နဲ့တူတူပါပဲ0.1ဆိုဒီမှာ1 by 10နဲ့တူတူပါပဲနော်0.1ဆိုတော့1 by 10 0.01ဆိုတော့1 by 100နော်0.01ဆိုဒီမှာ1 by 100ဖြစ်မှာ0.1ဒီ1 by 10 10နဲ့စားတာနဲ့တူတူပါပဲအဲ့ဒီလိုပဲ0.001ဆိုလို့ရှိရင်1 by 1000လို့ပြောတာနဲ့တူတူပါပဲဒါမျိုးလေးဖြစ်တာပါဟုတ်ပြီနော် 0.1 ဆိုတာ divide by 10နဲ့တူတူပဲဆိုတာဘာနဲ့တူတူပဲလဲ1 by 10နဲ့ multiply လုပ်တာနဲ့တူတူပါပဲတဲ့ 0.1 နဲ့ multiply လုပ်ချင်းဒီ1 by 10နဲ့ multiply လုပ်တာအဲ့ဒါဆို divide by 10ပဲပြန်ဖြစ်တာပဲသဘောပေါက်လားမသိဘူးဒီဥစ္စာရကြလားဟုတ်ရှင်ဟုတ်ပြီဒါလေးကူလိုက်ပါအောင်ကူပြီးပြောချင်အောင်ငင်းငင်းလေးဒီနေ့မြန်မြန်သွားလိုက်မယ်6.6 6.7အဲ့လိုသွားလို့ရပြီးချက်ကပ်ပြောက်ဒီတစ်ပတ်ထဲမှာဒီအခန်းအပြီးသင်ရမှာကွာနောက်အပတ်မှာသားတို့သမီးတို့7.23အထိပဲသင်ဝင်ရမှာ7.23ပြီးသွားလို့ရှိရင်ဆောင်ဝက်ဖြေဖို့အဆင်ပြေအောင်လုပ်ရတော့မှာအော်ဒီဘက်လဲစနေနေ့တည့်ရတော့ခေါ်ဦးမယ်နော်စနေတည့်ရလောင်းနော်တိလာ unit 7သင်တဲ့ခါကျတော့နည်းနည်းလူပါလေစနေတည့်ရခေါ်လိုက်နော်နောက်တစ်ဘက်လဲစနေတည့်ရခေါ်လိုက်အဲ့ဒါဆိုရအဲ့လိုတနာရွေးလာဖို့ရချိန်ရတော့လောက်ပေါ့နော်အဲ့ဒါဆိုရင် revision လေးပါဆီကလုပ်ပြီးလို့ရပါဘူးကဲ okay ဒါပြီးသွားပြီလားဟုတ်ပြီ။ Okay. အဲ့ဒါဆိုရင် new page သွားရအောင်။နံပါတ်8။နံပါတ်8ကလည်းလွယ်ပါတယ်ကွာ။အခုတင်ခဲ့တဲ့ဟာကိုပဲသူပြန်ပြောတာပါပဲ။နံပါတ်8က A က။ဘာပြောထားလဲဆိုတော့နံပါတ်1က8 into 1နဲ့ဒါလည်းတည်ပြီးသားပါ8 into 1 8ပေါ့။နံပါတ်2က8 into 0.1 နဲ့ဟော0.8ပေါ့။ဓာတ်သမတဏ္ဍာရဖျက်ရမှာဟုတ်။နံပါတ်3ကကြတော့8 into 0.01 ਨੇ ဟောဓာတ်သမ2နေရာဖြတ်ဆိုတော့ 0.08 လို့ရေးမှာပေါ့ဒါပဲဓာတ်သမ2နေရာဖြတ်တော့8တလုံးပဲရှိတဲ့အတွက်3ညတလုံးတတ်တူပေးလိုက်တယ်2နေရာဖြတ်လိုက်တာဒါပဲဟုတ်ပြီနော်အဲ့တော့ what division calculation is the equivalent to 0 multiply by 0.01 ဟုတ်လား multiply by 0.01 ဆိုတာ division ပြန်ပြောပါနံပါတ် B เนาะ multiply by 0.01 equal to divided by 1 by divided by 100ပေါ့ 1 by 100နဲ့တူတူပါပဲဟုတ်ပြီเนาะအဲ့တော့ဒီလိုအရင်ရေးလိုက်ပါမယ်ဒီမှာဓာတ်သမ2နေရာဆိုလို့ရှိရင်မှတ်ထားပါဓာတ်သမ2နေရာနဲ့မြောက်ချင်းဒီ100နဲ့စားတာနဲ့တူတူပါပဲ divide by 100နဲ့တူတူပါပဲသဘောပေါက်လား divide by 100ဆိုတာဘာလဲ multiply by 1 by 100နဲ့တူတူပဲ multiply by 1 by 100ဆိုတာ divide by 100နဲ့တူတူပါပဲတရားနဲ့စားခိုင်းတာပါပဲနားလည်လားမလို့ဥပမာ8ကိုတရားနဲ့စားပါလို့ပြောတာဒီ8အမြောက် 1 by 100လို့ပြောတာနဲ့တူတူပဲ1 by 100နဲ့ပဲမြောက်မြောက်တရားနဲ့ပဲဓာတ်ရိုက် divide လုပ်လို့တူတူပါပဲအဲ့ဒါ divide လုပ်တာပါပဲเนาะ1 by ခံလိုက်ပြီဆိုတော့ divide လုပ်ခိုင်းတာပါရမယ်เนาะဒါအဲ့ဒါနံပါတ် B မေးခိုင်းထားတာပါမေးထားတာပါ multiply by 0.01 ဒီ quad division နဲ့ division ပြန်လုပ်ပေးပါ divide by 100ဖြစ်ပါတယ်သို့မဟုတ် multiply by 1 by 100လို့ပြောရင်လည်းရပါတယ်ရေးရမှာတော့ဒါပဲရေးရမှာပါဟိုဟာသိအောင်ပြောပြကဲဒါပြီးရင်နံပါတ် 9 ကြည့်အောင် 9က use the column method to work out the these use an estimate to check your answer estimate နဲ့ answer check လုပ်ပေးပါ column method ဆိုတာအပေါ်အောက်ဆင့်ပြီးမြောက်ခိုင်းတာပါဘာမှထွေထွေတူတူမဟုတ်ပါဘူး
သူပေးထားတာ 4.6 into 8 လို့လောက်ခိုင်းတယ်အဲ့တော့ column method နဲ့တွက်ပါဆိုတော့ column ဆိုတာ 4.6 ကိုအပေါ်မှာရေး8ကိုအောက်မှာရေးမြောက်68.48 8ရေး4မှတ်8လေးလီက32.36ဒသမတနေရာရှိလို့တနေရာဖြတ်အဖြေထွက်ပြီဒါပဲနားလေလားကြကြလားဟုတ်မရရင်ပြောနော်လိုက်လို့မမီရင်ပြောပါပြီးတော့ तू က check လုပ်ခိုင်းတယ် round of estimate ယူပြီးတော့ဟုတ်လား estimate ယူပြီးတွက်ပေးပါတဲ့မှန်လားမှားလားဆိုတာ estimate ယူပြီးတော့ပြောပြကြည့်ပါ estimate ယူအောင် 4.6 ဒါတော့ဗာလဲ check လို့ရေးလိုက်ဒီကောင်က check လုပ်ခိုင်းတာအဲ့တော့ဆရာတို့ check လုပ်ကြရအောင် check လုပ်မယ်ဆိုတော့ check check လုပ်တာ 4.6 into 8လို့ပြောထားတယ် estimate ယူပါဆိုတော့ 4.6 ဆိုတော့ 5 ယူတော့ပေါ့ into ဟုတ်လား10ကတော့ဘာမှယူစရာမလိုပါဘူး10တပဲမယူပါနဲ့10ယူလဲရတယ်ဒါပေမဲ့10မယူနဲ့တော့10ပဲယူ15လီ40အနည်းဆုံးကိန်းပြေကိုယူလိုက်တဲ့သဘောပါ 4.6 ကို estimate ယူလိုက်တယ်9ရပါတယ်10ကို10တိုင်းထားတယ်15လီ40ဟော nearly 40ရတယ်36.8ဆိုတော့40ပါပဲ36.8ဆိုတော့35ကျော်ဝိုင်း40ယူလို့ရတယ်36.8ဒီ40နဲ့တူတူပါပဲဟော check လုပ်လိုက်တော့မှန်သွားပါပြီဒါမျိုး check လုပ်ခိုင်းတာပါနားလည်လားမသိဘူးရမလားအဲ့လို estimate ယူပါအဲ့ဒါဆိုရင်နံပါတ် C ဆိုဘယ်လိုယူမလဲ6 into 24.7 စစ်တယ်တွေ့လား6 into 25ယူလိုက်လို့မရဘူးလားအဲ့ဒါကျတော့20လို့သွားမယူနဲ့အရန်ဝေးသွားမယ်မကြည့်နံပါတ် C နံပါတ် C က6 into 24.76လို့ပေးထား76အဲ့တော့ကိန်းပြေကိုပဲယူလိုက်ပါဆိုတော့ကိန်းပြေဒီမှာကိန်းပြေယူလိုက်ပြီကိန်းပြေဒီကိုတက်နေရတိုးလိုက်တယ်ဘာဖြစ်လို့ 24.5 ဆိုတာနဲ့ရှေ့ကိုတစ်မျိုးတစ်လုံးတိုးလို့ရပါတယ်အဲ့တော့ဘယ်လောက်ယူမလဲ6 into 25ပေါ့25 6လီ150ရမှာပေါ့ဒါ check ကိုပြောတာเนาะ check check လောက်တာကိုပြောတာဟိုကတော့ဘာလုပ်ပေးရမှာလဲဒီတိုင်းအတွက်မှာဒဲရတော့6 into 24.76ကိုဘာလုပ်ရမလဲ column method နဲ့မြှောက်ပေးရမှာ 24.76 into 6ဒီလိုမြောက်ပေးရမှာပါ66လီက36 6ရေး3ပတ်86လီ42 45 5ရေး4မှတ်6လေး24 28 8 2မှတ်63လီ6နဲ့လီ12 2နဲ့ပေါင်းတော့14ဒသမ2နေရာဆိုတော့2နေရာဖြတ်တယ်148ဒသမ5 6တဲ့150ပါနေရာလီရတွေ့လား check လုပ်တာနားလည်လားဆရာပြောပြင်ပြီးကို estimate လုပ်ရမလို့ဘူးလားဖေရအောင်လေကိန်းပြေကို estimate ပြီးယူပါနဲ့တော့ကိန်းပြေကိန်းပြေတိုင်းထားလေကိန်းပြေကမြောက်လို့ရပါပြီ။နားလည်လား။ကိန်းပြေကို20လို့သွားယူရင်အရန်กว่าပါမှာပေါ့။ဟုတ်တဘောပေါ့။ဒါမှမဟုတ်30နေရာရောက်နေယူနေရအောင်ဆရာ။30နေရာ။ဘလို့။ခုနဥစ္စာကြီးကို32ကိုအဲနီးတဲ့ကနန်းယူပါနဲ့။အဲ့ဒါဆိုရင်လည်းယူရမှာ။အဲ့ဒါကြတော့ तू ကဘာလောက်ခိုင်းတာလဲ။အဲ့ဒီ32ကိုပြန်ပြီးတော့ estimate ပြန်ယူခိုင်းတာအဲ့ဒါကြောင့်မလို့ယူလိုက်တာ decimal ရောတော့ဘာပဲယူကိန်းပြေပဲယူ decimal ဆိုရင်နားလည်လားဆရာပြောတာဟုတ်ရှင် decimal ပေးထားလို့ကိန်းပြေပဲယူလိုက်တာကိန်းပြေကိုပြန်ပြီးတော့ nearest 10ထိယူပါဆိုလို့ရှင်ဘာလို့32ဆို30ယူတာပေါ့သဘောပေါက်လား estimate ယူတာဒီမှာကတော့ဘာဖြစ်လဲ decimal ပါနေလို့6ကိုလည်းမယူဘူးလေဆရာတို့6ကိုလည်း30လို့မယူဘူးလေ24ကိုလည်း20လို့မယူဘူးလေသဘောပေါက်လားမဟုတ်ဆိုကိန်းပြေကိုယူရမယ်ဆိုမိ6ကိုပဲယူနေရမှာဒီ6ကိုလည်းယူရမယ်ဒီကောင်ကိုလည်းယူရမယ်အဲ့လိုဖြစ်နေမှာမဟုတ်ဘူးသူကဒီမှာ check လုပ်ခိုင်းတာဘာလုပ်ခိုင်းတာလဲသူတို့ကိုအနည်းဆုံးတွက်လို့လွယ်တဲ့နည်းအထိဘာလုပ်ခိုင်းတာလဲ
လုတ်ခိုင်းတာဖြစ်ပါတယ်တွက်လို့လွယ်တဲ့ဒီ check လုပ်လို့ရတဲ့ဒီအထိလုတ်ခိုင်းတာဖြစ်ပါတယ်သဘောပေါက်လားအဲ့တော့ဒီကောင်ကဘယ်လောက်ရလဲဆိုတော့ 148.56 လို့ရတယ်အပေါ်က150ဆိုတော့ 148.5 ဆိုတော့149သို့မဟုတ် 150 လို့ယူလို့မရဘူးလားရတာပေါ့149လေ149ယူလို့ရတယ်149နဲ့50နဲ့ဒါ nearly တူတာပဲဒီလိုပြောတာနားလည်လားမသိဘူးဟုတ်အဲ့လိုပြောချင်တာခဏတစ်ခုက120တစ်ခုက150လောက်ဖြစ်နေလို့အဆင်မပြေဘူးအဲ့တော့ decimal 1 decimal place ပါရင်ဘာလုပ်မလဲ decimal ပါရင် decimal ကို nearest ယူပါဆိုလို့ရှိရင်ကိန်းပြည့်အထိယူပေးလိုက်ပါဒါဆိုရပါပြီသဘောပေါက်ပြီနော်ကျန်တာအဲ့လိုလေးတွက်ကြည့်ပါနံပါတ် D ကလည်း 12.4 ဆိုဘာယူပလဲတွဲပဲယူပေါ့နောက်က 1.3 ဆိုတော့1ပဲယူပေါ့ဆက်နှစ်တလီဆက်နှစ် 12.4 နဲ့73နဲ့ပြောက်ကြည့်ပါဆက်နှစ်ကြော်ကြော်လေးရပါလိမ့် E ကလည်း 3.72 ဆိုဘာယူမလဲ4ယူလိုက်ပေါ့4နဲ့14နဲ့မြှောက်လိုက်ပေါ့ပြီးရင် 14 နဲ့ 3.72 နဲ့မြှောက်ထားတဲ့ခဏနဲ့ချိန်ကြည့်လိုက်နည်းနည်းလေးပဲတန်ဖိုးညော့သွားပါလိမ့်နားလည်လားနည်းနည်းတန်ဖိုးပုံနေလိမ့်မယ်ဘယ်လိုပြောလဲ estimate ယူတာနည်းနည်းပုံနေလိမ့်မယ်ကဲနံပါတ်10ကြည့်အောင်ဒါဆိုတွက်လို့ရမယ်နော်နံပါတ်6လေးတွက်ထားပေးပါဆရာ။နံပါတ်6ကျန်တဲ့ပုံစံလေးတွက်ထားပေးပါ။နံပါတ်10ကြည့်အောင်။ OMA တဲ့ real နော်ဒီကောင်က real ဆိုတာတကယ်အဖြစ်အပျက်တည်းကနေပဲယူတော့ပါ။ OMA changes တဲ့ဟုတ်လား။ 700 Egyptian pound to US dollar နော်အခုဆရာတို့ဗမာငွေနဲ့ဒေါ်လာနဲ့ချိန်တယ်လို့ပဲပေါ့။တို့ကလည်း Egyptian ငွေနဲ့ဒေါ်လာဆိုတော့ဘာဖြစ်လဲ American dollar နဲ့ချိန်မယ် तू ကချိန်မဲ့ rate ကို तू ပေးထားလိုက်မယ်ဟောဘလောက်ပေါင်ဒီဘလောက်ဒေါ်လာဖြစ်ပါတယ်လို့ပေးထားပါလိမ့်မယ်အဲ့တော့ဘလောက်ပေးထားလဲဆိုတော့ကြည့်အောင် Egyptian pound 700 Egyptian pound ကို तू ကဘာလို့ကျင်တာလဲဒေါ်လာချိန်ကျင်တာဒေါ်လာဘလောက်ရမလဲသိကျင်တာအဲ့တော့ the exchange rate ကဘလောက်ပေးထားလဲဆိုတော့ exchange rate လာပြီเนาะအဲ့ဒါငွေကြေးတွက်တဲ့ဥစ္စာတွေလာပါပြီအခုဟုတ်လား exchange rate ကသူကဘယ်လောက်ပေးထားလဲဆိုတော့သူတို့နိုင်ငံကတတ်မှတ်ထားတဲ့တရားဝင် exchange rate ပေါ့ဟုတ်လား exchange rate က Egyptian ဆိုတာ E နဲ့ပေါင်ကတော့ sterling ပေါင်ပုံစံရေးရပါတယ် Egyptian pound 1 pound ကိုတဲ့ဒေါ်လာဘယ်လောက်ပဲရ 0.06 ဒေါ်လာပဲရပါတယ်ဒါဆိုသားတို့ကမေးမယ်တမီးတို့က0.06 ဒေါ်လာဆိုတာဘာလဲ0.06ဒေါ်လာဆိုတာဒေါ်လာမှာစန့်တရာရှိပါတယ်ဗမာပတ်စံမှာလိုပါပဲတကြက်မှာပြားတရာရှိတယ်လို့ပဲအတူတူလက်ဒေါ်လာမှာစန့်ကတရာရှိပါတယ်အခုက0.06ဆိုတော့6စင့်ပဲရှိတာပေါ့6စင့်စင့် SEND စင့်ဆိုတာဘာလဲ CND စင့်ပြောတာ CND စင့်ဆိုတာဘာလဲဒေါ်လာကိုအပုံတရာပုံပုံထားတာဟမ်ဥမာကစင်ကာပူတို့ဘာတို့မှလည်းရှိပါတယ်ဟုတ်လားဒေါ်လာပတ်စံရှိသလိုဒေါ်လာကိုပြန်ခွဲထားရတယ်လည်းရှိတယ်ဟုတ်လား size ဟိုကလည်း 50 cents တို့ဟုတ်လား 20 cents တို့ပြန်ခွဲထားတာတွေရှိပါတယ်ဒေါ်လာကိုအပုံတရာပုံတပုံပုံထားတာပါအဲ့တော့1 cent အပြားတွေမရှိဘူးလားဆိုရှိပါတယ်အဲ့1 cent အပြားကြီးတရာဆိုမှပါပြီလေဒေါ်လာနဲ့ညီတာဒီလိုထုတ်ပါတော့ဟိုကအဲ့တော့ 6 cents ပဲရှိပါတယ်ဟုတ်ပြီနော်ကြည့်အောင်အဲ့တော့ Egyptian 900ဆိုရင်ဘယ်လောက်ရမလဲဆရာတို့သွားတွက်ကြည့်အောင်900ပေးမယ်ဒေါ်လာဘယ်လောက်ရမလဲဟုတ်ပြီနော် Egyptian ဒေါ်လာပေးမယ် Egyptian ပေါင်ပေးမယ်ဒေါ်လာဘယ်လောက်ရမလဲဒီမှာဘာလုပ်မလဲ Egyptian ပေါင်900ဆိုရင်ဒီဘက်ကတပေါင်ကို6 cent ဆိုရင်2ပေါင်ဆိုရင်ခေါက်ဘက်ကိုလည်း2နဲ့မြောက်3ပေါင်ဆိုရင်လည်းခေါက်ဘက်ကို3နဲ့မြောက်4ပေါင်ဆိုလည်းခေါက်ဘက်ကို4နဲ့မြောက်မဟုတ်ဘူးလားဒီမှာ2ပေါင်ဆိုလို့ရှိရင်ဘာဖြစ်လဲဒီဘက်ကို2နဲ့မြောက်3ပေါင်ဆိုလို့ရှိရင်ဒီဘက်ကိုဘာဖြစ်လဲ3နဲ့မြောက်ပေါင်900ဆိုတော့ခိုးဘက်ကို900နဲ့မြောက်ပေါ့ဒါပါပဲအဲ့တော့ဒီဘက်ကို900နဲ့မြောက်ရင်ခိုးဘက်ကိုလည်း900နဲ့ပဲမြောက်ပါ 0.06 into 900ဖြစ်ပါတယ်ဟောဒါကဆရာတို့တွက်ခဲ့ဘူးတဲ့ဥစ္စာဖြစ်ပါပြီ6,442ပါ6နဲ့900နဲ့မြောက်တော့4,200ရပါလိမ့်4,200ဦးမှာ decimal 200ဖြတ်တော့$42ဒေါ်လာ$42ပဲရပါလိမ့်မယ် how many dollar does she get ဆိုတော့သူရမယ့်ဥစ္စာက $42ဖြစ်ပါတယ်ပြီးသွားပါပြီတွေ့တာနားလည်လိုက်လားဒီမှာတွေ့တာ
ဟုတ်ဆရာဒါငွေကြေးချင်းနဲ့စနစ်တွေကိုပြောတာပါအခုဆိုရင်ဒေါ်လာနဲ့ဆိုလို့ရှိရင်ဗမာငွေနဲ့ဆိုဘယ်လိုလဲဒေါ်လာ3,000ကျော်မယ်ဟုတ်လားအဲ့ဒါဒေါ်လာကို3,000ကျော်မဟုတ်ဘူးလားဒေါ်လာကိုဗမာငွေ3,000ကျော်တယ်ဟုတ်လားဗမာပတ်စံနဲ့လည်းပြောလို့ရပါတယ်ဒီမှာကြည့်ကျပ်3,000ကိုဒေါ်လာဟောဝမ်းကျပ်ဆိုဘယ်လောက်လဲဝမ်းကျပ်ကိုလိုချင်ဒေါ်လာကို3,000နဲ့စားဖို့ကွာရှင်းရနေတာပဲအဲ့လောက်ပဲရမယ်ဒေါ်လာကိုဘာနဲ့စားမလဲ3,000နဲ့စားဟုတ်လားဒေါ်လာကိုအပေါင်း3,000ပေါ်ပုံတစ်ပုံပေါ့အဲ့ဒါဝမ်းကျပ်ပေါ့အဲ့တော့ဝမ်းကျပ်ဒီဒေါ်လာကို3,000ပုံတစ်ပုံဖြစ်ပါတယ်အဲ့ဒီလိုတွက်လို့ရပါတယ်ပြဟုတ်ပြီအနံပါတ်10ကူပြီးသွားရင်71သွားအောင် real reasoning နဲ့ a square tile is တဲ့ဘယ်လောက်လဲ square tile တဲ့ square tile ဆိုတာကျွေပြားပေါ့ square tile လို့ပြောတာပါ square ဆိုတော့အလျားနဲ့အနံနဲ့တူတူပါပဲ square tile ဘယ်လောက်ရှိလဲဆိုတော့ 9.4 cm လောင်းတဲ့ဒါဆိုရင်ဒီကောင်လည်း 9.4 ပဲလေးဘက်လုံးက 9.4 ပါပဲ how wide is a row of 9 tiles ဟောဘာလို့မှာလဲ9တိုင်ကိုဘာလို့မှာလဲဒီလိုဆက်မှာ row ဆိုတာဘာလဲဆက်လိုက်မှာဒီလိုဆက်မှာသဘောပေါက်လားဒီလိုဆက်မှာဘယ်နှခုဆက်မလဲဆိုတော့6ခုဆက်မှာတဲ့အဲ့တော့ဒီကနေအရှိဟိုအထိဘလောက်ရှိတယ်လဲလို့မေးတာပါလွဲပါတယ်တစ်ခုကို9.4ဟုတ်လား6ခုဆက်မယ်ဆိုတော့6နဲ့မြှောက်လိုက်ပေါ့ကွာဒါပါပဲ equal to ကိုလေးလီ36 6ရေး3မှတ်ကိုကိုလီက87 87 3နဲ့ပေါင်းတော့84 84.6 cm ပြီးတော့ပါအဲ့ဒါနံပါတ် 7 ပါဟုတ်ပြီနော်ကျွေပြားတစ်ချက်က 6.4 cm long ရှိပါတယ်နော် square tile တွေဖြစ်ပါတယ်တဲ့ဟုတ်လားကျွေပြား6ချက်ဆက်လိုက်မယ်ဘယ်လောက်အရှည်ရမလဲလို့မေးတာ6နဲ့မြှောက်လိုက်ပေါ့ဒါပါပဲ3ချက်ဆက်ရင်3နဲ့မြှောက်4ချက်ဆက်ရင်4နဲ့မြှောက်ပေါ့6ချက်ဆက်တော့6နဲ့မြောက်လိုက်တာပေါ့တကယ်လို့6နဲ့မမြောက်ချင်အရှည်အတွက်ချင်ဘာလို့လို့ရလဲ6တက်သမ4ဘယ်နှခါပေါင်းမလဲ6ကပေါင်းလိုက်ပေါ့6ကပေါင်းခြင်းဒီအဲ့ဒီဥစ္စာရဲ့အတူကောက်ကဘာလဲ multiply ပဲပေါ့နော်အချင်းကြီး6ကမပေါင်းခြင်းတဲ့အတွက်ဘာလို့လိုက်လဲ6နဲ့မြောက်တဲ့မျိုးတီထွင်ထားတာဖြစ်ပါတယ်အဲ့တော့6နဲ့မြောက်လိုက်တော့လွယ်လွယ်ကူကူရတော့ပါတယ်ဒါနံပါတ်7ပြီးရင်12သွားရအောင်12ကဘာပြောထားလဲဆိုတော့ reasoning 4.21 နဲ့ into 8ဟုတ်လား4.21ကိုတဲ့ into 8 equal to ဘယ်လောက်ရလဲဆိုတော့ 33.68 ရပါတယ်တဲ့ဒါသူမြောက်ထားပြီးသားပေးထားတယ် use this first to work out တဲ့အဲ့ဒါကိုယူပြီးတော့ပြန်တွက်ကြည့်ပေးပါတဲ့အောက်ကဟာဒီကြည့်အောင် a ရပါလဲ0.421 into 8ဖြစ်လွဲပါတယ်ကွာဒီမှာတော့421နဲ့8နဲ့ပဲမြောက်တာအောက်ကလည်း421နဲ့8နဲ့ပဲမြောက်အောင်ပါဓာတ်သမားနှစ်နေရာနဲ့သုံးနေရာပဲကွာတာပါအပေါ်က2နေရာဖြတ်ထားတယ်အခု3နေရာဖြတ်ဆိုတော့ 3.368 ပေါ့ဒါပဲ2နေရာတိုးဖြတ်ပြီးလိုက်ဒါသမား3နေရာဖြတ်သွားတယ်ဒီမှာ3နေရာမလို့ဒီမှာ3နေရာဖြတ်ပြီးလိုက်တာအဖြေကတော့ဒီအဖြေပဲနော်ပြောက်ထားပြီးသားပါ 42.1 into 8ဟောဒါကြတော့ဒါသမား2နေရာပဲဖြတ်ရပါမယ်ရတဲ့အဖြေက3368ပါပဲဒါပေမဲ့ဒါသမား2နေရာပဲဖြတ်ဆိုတော့ဒီနေရာမှာဖြတ်လိုက်ပါလားနံပါတ် C 8 into 421เนี่ยอ๋อဓာတ်သမားဖြတ်เสียလုံးဝမလိုတော့ဘူးဆိုတော့ဒီကနက်အကုန်ချရေးလိုက်ပေါ့3368ဒါပဲနားလည်လားမသိပြပြောတာတွက်ခိုင်းတာလွယ်လေးเนาะကုလ
ဒါကြလားဒသမချက်တာကိုသိနေကြနော်။ तू ကဒီမှာ decimal place တွေပဲရှိပါသေးတယ်ဟုတ်လား။နောက်ပိုင်းအရာရောက်ခဏအရာရောက်ခဏဆိုတာဗာလဲ significant figure ဆိုတာလာအောင်ပါနော်အခုတော့ဒီတိုင်းမှာမတင်ရအောင်နောက်နေ့မှာဆရာကြည့်တော့ဒီတိုင်းမှာမပါဘူးဒီတိုင်းမှာမပါတော့ significant figure မပါဘူး तू က round of figure ရဲ့ decimal place ချက်တာရဲ့ဒါပါပဲကတ္တတိကိုကြည့်အောင်နဘတ္တိကဘာလို့ခိုင်းလဲဆိုတော့1 into 30တဲ့ဒါမြောက်တက်ပါတယ်1 into 30ရ30ပဲပေါ့2 into 15နဲ့2 into 15ဟုတ်လား2 into 15ကလည်း30ပဲပေါ့အတူတူပါပဲdo into 15ဒါလည်း30ပဲ c 4 into 7.5ဟုတ်လားအဲ့ဒါလည်းဘာပဲရမှာ85ကို4နဲ့ညှော့တော့300ရမှာဒသမတဏ္ဍာရဖြတ်လိုက်30ပဲအားလုံးတူတူပဲwhat do you notice about that these three answer ဒီအစိမ့်ပေါ့တို့အားလုံးတူတူပါပဲအကုန်လုံး30ကြီးပဲရပါတယ်ဘာကြောင့်အဲ့လိုဖြစ်တာလဲတဲ့ဘာကြောင့်ဖြစ်တာလဲတိလာဘာကြောင့်ဖြစ်တာတိပြပြမယ်30ကိုတင့်တဲ့ခါတော့30ပဲရတယ်အဲ့ဒီကဏန်းနဲ့မြောက်ထားတာဖြစ်ပါတယ်တစ်ကို30နဲ့မြောက်တယ်30ကို2နဲ့စားလိုက်တော့15ရတယ်အဲ့15ကို2နဲ့ပြန်မြောက်တယ်သဘောပေါက်လားမသိဘူးနားလည်လားဆရာပြောတာဟုတ်ဆရာအဲ့လိုပြောတာနော်30ကို4နဲ့စားတော့8.5ရတယ်အဲ့ကဏန်းနဲ့ပဲပြန်ပြီးပါလို့ပြန်မြောက်တာ30ပဲပြန်ရတာပေါ့နားလည်လားအဲ့တော့ဆရာတို့ဘယ်လိုရှင်းပေးလိုက်မလဲဆိုတော့ဒီလိုလေးရေးပေးလိုက်မရေးတတ်မှဆိုလို့ပြောပြမယ် 30 divided by 1 equal to 30. Therefore, 1 multiplied by 30 equal to 30. 30 divided by 2 equal to 15. Also, 15 multiplied by 2 equal to 30. ပဲပြန်ရတာပေါ့။ဒါနဲ့ဒါနဲ့ပြန်မြောက်တာ။စားရတဲ့ခဏနဲ့ဒီကောင်နဲ့ပြန်မြောက်တာ။အဲ့တော့ 30 divided by 4 equal to 7.5. ဒါဆိုဒီကောင်နဲ့ဒီကောင်နဲ့ပြန်မြောက်တော့30ပဲပြန်ရမှာပေါ့။4 multiply by 7.5 equal to 30ပေါ့ဒါပဲအဲ့ဒါကြောင့်ဖြစ်တာလေနားလည်လားအဲ့တော့ပြောချင်တဲ့သဘောကဘာလဲဆိုတော့ a by b equal to 8လို့ဆိုလို့ရှိရင် a equal to 8b လို့ရေးလို့ရတယ်တဲ့ဒီကောင်ဒီဘက်ကိုသွားမြှောက်လို့ရတယ်လို့ပြောတာသဘောပေါက်လား तू အဲ့ဒါလေးသင်ချင်တာတကယ်တကယ်ရတော့ဒီဘက်မှာ divide လုပ်ထားရင်ဟိုဘက်ကိုသွားပြီးဘာလုပ်လို့ရလဲ multiply သွားလုပ်လို့ရတယ်ခဏန်းနေရသဘောပေါက်လား equation ရဲ့ဟိုဘက်ခြမ်းကိုရောက်သွားရင် opposite sign နဲ့ပို့လိုက်လို့ရပါတယ်ဒီဘက်မှာပေါင်းထားရင်ဟိုဘက်မှာသွားနှုတ်ပါဒီဘက်မှာစားထားရင်ဟိုဘက်မှာသွားမြောက်ပါဒီဘက်မှာနှုတ်ထားရင်ဟိုဘက်မှာသွားပေါင်းဒီဘက်မှာမြောက်ထားရင်ဟိုဘက်မှာသွားစားအဲ့လိုပြောတာနားလည်လားမသိဘူးသဘောပေါက်လားအဲ့တော့အဲ့ဒါလေးနဲ့ပတ်သက်တာဟုတ်ဆရာဒီလိုလေးရေးပေးမယ်ဒါကိုဒီတိုင်းထားလိုက်အောင်ခဏလေးအောက်မှာ rule လေးရေးပေးမယ်။အမှန်တော့ equation ရှင်းတဲ့အခါသုံးရမယ့် rule ဖြစ်ပါတယ်။ဟုတ်ပြီနော်။ rule က a + b = c ဆိုရင်ね b ကဒီဘက်မှာပေါင်းထားတော့ဟိုဘက်သွားနှုတ်လိုက်ရရတယ်။ a ကိုဒီမှာထားခဲ့ b ကိုဟိုဘက်ပို့လိုက်ရင် c - b ဖြစ်သွားတယ်။ဒါတစ်ချက်။အဲ့ဒါဆို a - b = c ဆိုရင်ရောအနှုတ် b ဖြစ်တဲ့အတွက်ဟိုဘက်ကိုပို့လိုက်ရင်အပေါင်း b ဖြစ်သွားတယ်။ a = c + b c + b လို့ရေးလို့ရပါတယ်
multiplying by b equal to c so yin a equal to c by b lo twa yin lo ya ba de na le la di thi kya ja la ma ya yin pyo no ma ya yin pyo no Aso di bai chama bai yile to mo. Kilo le bai yile to mo. A by B equal to C so lo sin A equal to B into C lo twa yile lo ya ba de. Da ba. Di ba ma swa thain ko ba pu lai da ne a myauk phet twa. Na le no. Okay, now so on to cook your yammy. A by B equal to C by D, so in below family. Till you cross into a mule. Debugger D, I debug my side of well, I'm not A into D, B into C, I look up him. Nalella did he. B, I hope I don't know this, D, I develop him. In a dinner mule, penis in a mule, cross in hell we have. I don't hope I can let you up, Pulu Yaro, Debugger can let Pulu Yar, Hobago Pianpolo. Ya re tai to lu po ku lai ba a ra li ya tu ye pin cha twet da kha equation shin na kha lou wa me ho wa ba ba equation တွေကိုအဲ့ဒီနည်းနဲ့ရှင်းလို့ရပါတယ်အခုတူတယ်ဆိုတာအဲ့ဒါပါပဲ30ကို1နဲ့စားတော့30နဲ့1နဲ့မြောက်တဲ့ခဏနဲ့တူတူပါပဲ30ကို2နဲ့စားရင်15ရတယ်15ကိုအဲ့1နဲ့ပြန်မြောက်ရင်30ရပါတယ်30ကို4နဲ့စားရင်9.5ရပါတယ်9.5နဲ့4နဲ့မြောက်လိုက်လို့ရှိရင်30ပြန်ရပါတယ်ဒါပါပဲကဲနောက်တစ်ခုကြည့်ရအောင်ဒါပြီးရပြီနော်နောက်တစ်ခုကြည့်ရအောင်နံပါတ် 14 အဒီရဘာလို့ခိုင်းလဲ use the this strategy to calculate ဟုတ်လားအဲ့ strategy ကိုသုံးပြီးတော့ဘာလို့လဲ calculation လုပ်ပြီးဘာလို့ပြောလဲဟုတ်ပြီနော်အဲ့ strategy ကိုသုံးပြီးတော့ calculation လုပ်ပြီးပါတဲ့ 2.8 multiply by 50ဟုတ်လားအဲ့တော့ 2.8 50ကိုဘာလုပ်မလဲ 2.8 နဲ့ divide လုပ်ကြည့်လိုက်ပြီးတော့အဲ့ကဏန်းနဲ့ဘာလုပ်လိုက်လဲပြန်မြောက်ရင်ဘာပြန်ရမလဲ 2.8 multiply by 50ဒီဟာပဲပြန်ရမှာပေါ့အဲ့ဒီလိုပြောချင်တဲ့သဘောပါဟုတ်ပြီနော် 2.8 ကိုဘာလုပ်ခိုင်းတာလဲဆိုတော့နံပါတ် D တွက်ပြမှရမှာပါခဏလေးဒီတိုင်းမပြောဒီတိုင်းမပြောတော့ 2.8 multiply by 50ဟုတ်လားဘယ်လောက်ရလဲမြောက်ကြီးอ่ะ 2.8 ဒီက50 3ည8540 3ည4မှတ်8နဲ့4 16 4နဲ့ပေါင်းတော့20ဘယ်လောက်ရ200.3ည23ည3.3ည2000ရတာ5နဲ့4 30 58 4 40 58 4 40ခဏလေး3ည8ည3ည4မှတ်5နဲ့4 30 14ပါ2400ပဲရမှာဆရာမှားနေတာဘလောက်လဲ1400ပဲရဟုတ်လားဒီမှာ5လေ5000 5840 3000 4မှတ်5နဲ့4 30 14 1400 1400ဆိုတော့140ပဲရဒီထိနားလဲလားဟုတ်ဆရာအဲ့တော့ဟိုမှာဘာလောက်ခိုင်းလဲစောစောကတွက်တယ်လို့တွက်ပေးပါလို့ပြောထားတယ်1400ဟုတ်ပြီနော်အဲ့တော့1400 140ပေါ့ဒါဘယ်လောက်ရေးမလဲဆိုတော့140ရေးလိုက်ဟုတ်လား
140ရတယ်ဆိုတော့ကြည့်အောင် 2.8 into 50ရ140ဟမ်အဲ့တော့140 50နဲ့ပဲဆွာဆွာ 2.8 နဲ့ပဲဆွာဆွာစားလို့မရဘူးလားရတယ်နားလဲလား140ကိုဘာနဲ့စားမလဲ140 50နဲ့စားကြည့်ရင်ဟော14ကို9နဲ့စား9နဲ့လီ10 4ကျဒသမထိုးတယ်ဒီမှာဒသမထိုးတော့ဒီမှာ3ကျတယ်9 8လီ40မဟုတ်ဘူးလား140ကိုမလုပ်လဲ90နဲ့စားရင် 2.8 ရတယ်ဟောနေဦးကွာ140နော်140ဆိုတော့ 2.8 နဲ့စား2.8 နဲ့စာရင်90ရမယ်။ဟင်သူအပေါ်ဥစ္စာကြည့်လောက်မှာခဏနေ။အော်ဒီလိုတော့ခိုင်းတာပါ။2.8နဲ့စာမလို့နဲ့1နဲ့စာ3နဲ့စာအဲ့လိုလုပ်သွားမှာ။1နဲ့စာ3နဲ့စာ4နဲ့စာအဲ့လိုလုပ်သွားရင်ရတယ်။ခဏလေးခဏနေ။ဒီလိုပြောတာ။90ကို1နဲ့စာလိုက်အရင်တော့ဘာလုပ်မလဲ90ကို1နဲ့စားလိုက်90ကို1နဲ့စားဟုတ်လားဘယ်လောက်ရမလဲ25မရဘူးလား1နဲ့လီရ4 30ကျန်တယ်25လီ30ပြတ်သွားပြီ25ရတယ်ဟုတ်ပြီနော်25ရတော့ဒီက1ကိုဘာနဲ့တွားမြောက် 2.8 နဲ့တွားမြောက်လိုက် 2.8 နဲ့မြောက်ဒီ90ကိုနှစ်ခုခွဲလိုက်တာကွာပြောရရင်တော့ဒီလိုလုတ်ခိုင်းတာကွာလွယ်လွယ်လေးသူလုတ်ခိုင်းတာအမှန်တော့တကယ်တကယ်ကတော့ရှင်းရှင်းလင်းလင်းလုတ်ရင်ဒီလိုလုတ်ပြလိုက်အလွယ်ဆုံးလုတ်ပြမယ်ဆရာလုတ်ပြမယ်ကြည့် 2.8 multiply by 2 into 25ဟုတ်လားနေနေ25နဲ့မြောက်ရင်90မရဘူးလား90နဲ့2.8နဲ့မြောက်ရင်140ပဲပြန်မရဘူးလားဒါပဲရမှာအဲ့တော့မှ25ဖြစ်သွားပြီဆိုတဲ့အခါကျတော့နောက်က25နဲ့မရောက်ဒီကောင်နဲ့ဒီကောင်နဲ့မြှောက်ပြီးရေးလိုက်ဒီကောင်နဲ့ဒီကောင်နဲ့မြှောက်လိုက်ရှင်းနလီက16 6ရေးတက်မှတ်နဲ့နလီလေး5 5.6 ရအမြောက် 25 အဲ့ဒီအဖြေကလည်းဘယ်လောက်ပဲလဲ140 5.3 ညပဲဒါပဲနားလဲလားဆရာပြောနားလဲလားဟယ်လိုအဲ1.8အမြောက်ဆရာ90ကိုခွဲအောင်10အမြောက်5လို့ခွဲလို့မရဘူးအဲ့လိုလည်းခွဲလို့ရတာပဲလေခွဲပြီးတော့10နဲ့5နဲ့မြောက်90ရမှာပဲဒါမှမမြောက်တော့ဒါနဲ့လည်းမြောက်လိုက်မယ်28နဲ့10နဲ့မြောက်တော့280 280မှာ3ညဒသမတနေရာဖြတ်ဆိုတော့28ဒသမ3ည5နဲ့မြောက်140ဒသမ3ညပဲရမှာအတူတူပဲနားလည်လားမသိဘူးအဲ့လိုခွဲပြီးတော့အဲ့ method နဲ့တွက်ပေးပါလို့ပြောတာအဲ့တိုင်းတွက်ပေးလိုက်တက်ကူးလိုက်ဖောက်ခွဲခွင်းခွဲပြီးတော့ရှေ့ရကဏ္ဍအရင်နှလုံးမြောက်ပြီးတော့မှနောက်ကဏ္ဍနဲ့ဖြောက်တာနဲ့နောက်ကနှလုံးမြောက်ပြီးမှရှေ့ရမြောက်တာတူတူပါပဲပြီးရင်တော့14တော့14ကမက်တာရော့မက်ဆူရတဲ့ 0.359 မီတာရှိပါတယ်သူ့ရဲ့ length က estimate the length of the metal needed to make face of these rocks အဲ့လိုမျိုးဗာလဲ6000ဆိုရင်ဘယ်လောက်ရမလဲ estimate ယူပေးပါအဲ့တော့ဘာလို့ခိုင်းတာ0.359ကိုဘာနဲ့မြောက်ခိုင်းတာ6နဲ့မြောက်ခိုင်းတာမြောက်ပြီး estimate ယူပေးလိုက်ပေါ့96.54 4ရေ5မှတ်6.90 305 5ရေ3မှတ်638 3နဲ့ပေါင်းတော့27 2.154 ရပါတယ် nearly 2 meter ပါပဲဒါပါပဲ estimate ယူလိုက်တယ်2 meter ပါThank you.
0.357 seven 好啦，啊。我一 seven 的票，这样难数一个起来。seven 数的你嘛把片来数了，看哪里？seven 哦，seven 数他把片了。seven，seven 除了超过那里里人，那也里嘛，上外东的东的里里也东嘛，超东里这些东的包了那是的，都没加呗。好不呢？那里边搞完了，都没加。estimate 都没加完呗。本来 15 16差开吧，那我看多少呀？1.5 dividing decimal 1把楼看人，都是有超那啥吧？哪里不？第二。都要超那啥吧，哪得不？我谁跟你不弄多啊嘞？谁咋多啊？起码嘞，谁咋多比出来？我，那边多。Work out，一样。divide by 9037 divide by 9037，那减没？都加了没？困难都你那十点没压吧？困难那里十里外压，好，我个超级没超十多，好了，困难过里超十多，比多个，阿都不老压嘞，1.29吧，喏，BOCO 一路三路怎么了？老的百姓压怎么了？赚的怎么了？压压了。然后这边先过个对吧？Work out 了快那吧，没变，这是没图我们喏，不变来着搞我们，那我就过个对呢，这都没啥问题嘛。那不比，哦，这就 confuse 这些的骗你嘛，说了。339，这歪了嘛，超呢，超哪里？30过骗嘛，底下东讲的底下过。好了，悄悄里啊，东山的悄，不老讲的，东讲的，哎，路就属于白龙，得到码头，得到码头也东家家来的，悄哪里，东山，该皮鞋吧，爸比，他真是一路。那边那边 C 转嘛，这边 B 立马转来嘛，那边 C，348，转来这边路看，转都是24倍呀，不看。你嘛10，是个奥加啦，这些军呢是个奥加，第二些，nine 啥，多少 nine 啥，108，比多少比，加多少比，转你哪一样？好比呢？快过来讲。我给你标吧，
ရပြီလားဟုတ်ဆခကြည့်အောင်နံပါတ်3တဲ့ဒီက 58.4 divided by 4 58.4 divided by 4ဆိုရင် 58.4 ပိုးနေစာ4တလီ4 18ကျန်ပါ4 4လီက16 2ကျန်ပါဒီမှာ decimal ရှိတဲ့နေရာအတိုင်းသူ့ decimal ဒီမှာထည့်ပေးပါအနောက်က4ကအောက်ကျလာပါလိမ့်မယ်4 6လီ24ပြတ်သွားပါပြီကဲ B နဲ့ C နဲ့တွက်ကြည့်ပါဦးပြင်စီရနဲ့အဖြေတိုက်ကိုကိုဖြေတိုက်လိုက်ရတယ်ကွန်ပျူတာမှာနှိပ်လိုက်အဖြေထွက်လာလေကိုဖြေနေမှန်မှန်ဟောသူတသမနေရာနဲ့သူလောက်ပါခဏလေးနော်ဆရာဟိုကဒါလေးတွက်ထား B နဲ့ C နဲ့တွက်ထားဆရာဟိုကဗာလဲပေါ်ချင်းပေါ်ချင်းလောက်မှာပေါ်ပန်းချင်းလောက်မှာလမ်းခဏပြတ်ပါ try နော်ခုပြန်ဝင်လာမယ်ရပြီလားဒါဆိုဟိုကတွက်တာရပြီလား
हेलो क्या हाल है। हेलो कौन हो जाना है सारा 41.52 ओ सेस ने सारा आरो 194.48 ने सारा आरो याला यार ओके नंबर 4 जी आ सारिया मैं मिलो नीति नीति बोए थे ना बा नौ बजे मिलो तो हम कैलकुलेटर ना बैठो हम तो जी मिलो बाओ नो हमें डाटा मा फैट आओ पे ना फिर बाद ए रेवन मैच यू आर एट 2.75 मीटर इज कट इनटू 5 इक्वल पीसेस हाउ लॉन्ग इज ईच पीस ငါးခုပြမယ်ဆိုတော့ငါးနဲ့စပေါ့ဒါပါပဲဘာလို့ခိုင်းတာလဲ divide လုပ်ခိုင်းတာပါเนาะစုစုပေါင်းအရှည်ကဘယ်လောက်ရှိလဲ total length က2.75 meter ပါ5 part ဆိုတော့ length of one part length of one piece ပေါ့ equal to 2.75 ကို t ဖိုင်နဲ့၅ပိုင်းပိုင်းနဲ့ဆိုတော့၅နဲ့စားပေါ့၅နဲ့စားတော့ 2.75 ၅၅တုံညလीတုံညနှစ်ကြလာဓာတ်သမဒီမှာတဏှာထိုးတယ်29ဖြစ်သွားပြီ၅၅လी25နှစ်ကျွင်းတယ်ဟုတ်ပါ၅ကြလာတယ်၅၅လी25 0.55မီတာဖြစ်ပါတယ်တခုဒါပါပဲလွယ်လွယ်လေးပါမခက်ပါဘူးဒါလေးကူပြီးွားရင်နံပါတ်5ကြည့်ရအောင်နံပါတ်5ပါတခါရက်ဆက်တွက်လိုက်နံပါတ်5နံပါတ်5ကဘာလုပ်ခိုင်းလဲဆိုတော့ copy and complete the calculation နဲ့ 2.31 4နဲ့ divide လုပ်ခိုင်းတာဒါလည်းဒီတိုင်းပါပဲ 2.31 4နဲ့ divide လုပ်ပါဆိုတော့ဒသမရှိရ2ကို4နဲ့ဝင်လို့မရတဲ့အတွက်3ညလီပဲဝင်ပါတယ်3ည23ဖြစ်သွားပါပြီ3ကျလာတယ်ဒသမဒီနေရာမှာဆိုဒီနဲ့တဲ့တဲ့မှာဒသမထည့်ပါ4 928 444 464 24မရဘူး45 20ဒါပဲရပါမယ်20အဲ့တော့ဘယ်လောက်ကျန်လဲဆိုတော့3ကျွန်းနဲ့ဟိုဘက်က1ကကျလာ31 31ဆိုတော့49 28ဖြစ်ပါတယ်3ကျွန်းပဲဟုတ်လားအဲ့တော့3ကျွန်းပြီဆိုတာနဲ့ तू ကဘာလုပ်လဲဓာတ်သမထိုးပြီးသားဆို3ညကျလာ49 28ပါပဲနှစ်ကျွင်းမယ်20ဖြစ်သွားပြီဟော45 ली 20ဆိုပြတ်သွားပါပြီပြီးပြီ5775ရတယ်အောက်မှာနေရာမရှိလို့ဆရာ20ဝင်ပြီးတော့အကျွင်းမရှိတော့အကျွင်း0လို့ရေးရမှာရေးလို့မရတော့ဘူးနေရာမရှိတော့လို့เนาะကော့ကိုရေးလိုက်ကဲကူးလိုက်ပါအောင်မြန်မြန်လေးတော်တော်လေးတကူကြဒီခန်းလေးပြီးအောင်သင်ရင်လို့ပါဒီလိုက်လာဟုတ်ပြီအဲ့တော့နံပါတ်6တို့9တို့8တို့ကလည်းပါပဲအဲ့ decimal စားတာမြောက်တာတည်းကြီးပါပဲအဲ့ဒါကိုယ့်ကိုယ်တွက်ကြည့်ပါနံပါတ်6 9 8နော်ပြီးရင်မရရင်ဆရာပြန်မေးပါအောက်ကဆရာအဓိကပုံစံတွေကိုတွက်ပြနော် 6 7 8 8ကလည်းပါလို့လား decimal နှစ်ခု multiply လုပ်ထားတဲ့အဖြေရပါတယ်ဟုတ်ပြီနော် write down the facts that relates to this 0.341 into 9 3.069 ဟုတ်ပြီနော် reasoning write down the four facts that relates to this related to this နံပါတ်8ကိုကြည့်နေရနော် reasoning လောက်ခိုင်းတာပါ four facts related to
four facts related to this. ဟောအဲ့ဒါကပြန်ပြီးတော့ဘာလုပ်လဲ presenting နဲ့ work example အောက်မှာပေးထားတာ 0.341 into 9နဲ့ 3.069 write down four facts အဲ့ဒါမရေးပါနဲ့တော့ကွာသူ့အကြောင်းအရာတွေကိုရေးခိုင်းတာပါဓာတ်တမဘဏ္ဍာနေရာဖြတ်ရပါမယ် 341 နဲ့ 9 နဲ့မြောက်ပါဓာတ်တမက3နေရာဖြတ်ရပါမယ်ဟုတ်လားဓာတ်တမ3နေရာဖြတ်ရမယ်အဲ့ဒါမျိုးရေးခိုင်းတာပါနော်အချက်လက်ယူတနာမဲ့နံပါတ်8မတွက်နဲ့တော့ထားထားလိုက်နံပါတ်8ထားလိုက်9ထိ6ခုမတွက်ပါနော်နံပါတ်8ကအရေးမကြီးပါဘူးနံပါတ်9ကြည့်အောင်9ကဘာလို့ခိုင်းလဲဆိုတော့ A က1 divided by 3တဲ့1ကို3နဲ့စားပါတဲ့1ကို3နဲ့စားတော့3ညလီ3ညပေါ့1ကျွန်းမှာပေါ့1ကျွန်းတော့ဓာတ်တမထိုး3ညကြ3 3လီ9 1ကျွန်းမယ်3ညကြမယ်3 3 4 9ပဲ1ကျွန်းမယ်3ညကြမယ်3 3 4 9ပဲဘယ်တော့မှပြမှာမဟုတ်တော့ပါဘူးเนาะ3 3 4ဆိုတော့ဒေါက်တက်ပဲချပါအားလုံး3နေကြီးပဲရပါတယ် 0.3333 ဒါမျိုးပဲရပါတယ်နားလဲလားအဲ့ဒီကြောကြောင်မလို့သူ့ရဲ့တန်ဖိုးဒီ1 divided by 3 equal to 0.3333မပြတ်တော့တဲ့အတွက်ဒီတိုင်းဒေါက်တက်ရေးပေးလိုက်ပါ equal to 0. ဓာတ်တမတဏီယာပဲဖြတ်မယ်ဆိုတော့ 0.3 လို့ရေးရင်ပြီးပါပြီ။ဓာတ်တမတဏီယာပဲဖြတ်လိုက်ပါတယ်။နောက်က9မပြည့်တဲ့အတွက်တစ်ဖို့ဇာမလိုပါဘူး 0.3 လို့ရေးလိုက်ရင်ပြီးပါပြီ။ဒါပါပဲ။အဲ့ဒီအောက်ကတွက်ခိုင်းတဲ့ဟာတွေအကုန်လုံးကအဲ့ဒီလို recurring decimal တွေပဲပြန်ထွက်ပါလိမ့်မယ်။ recurring ဆိုတာထပ်ပြီးရနေ။ဥပမာ1ကို6နဲ့စားတော့ 0.16666666 တည်းကြီးပဲမပြတ်တော့ဘူး။အဲ့ဒီလိုထွက်တဲ့အကောင်ကဒီမှာလဲ 0.33333 0.99999 အဲ့လိုပဲရမှာအဲ့တော့အဲ့ဒါတွေအားလုံးက recurring decimal တွေပဲထွက်မှာအဲ့ဒီအနည်းတွေဖြစ်တဲ့အတွက်အဲ့ဒီအတိုင်းပဲနောက်ကဒေါက်တက်လေးနဲ့ရေးပြီးတော့ဓာတ်တမတဏ္ဍာရဖြတ်ပြီးရေးပေးလိုက်ပါပြီးသွားပြီနံပါတ်9ကဒါလေးကူးလိုက်ပါကူးပြီးတော့ recurring decimal ကိုတွက်ကြည့်ပါနံပါတ်9 2ကို3နဲ့စားကြည့်မယ်1ကို4နဲ့စားကြည့်မယ်3ကို4နဲ့စားကြည့်မယ်ပြတ်တဲ့ဟာလည်းပြတ်မယ်နော်မပြတ်တဲ့ဟာလည်းမပြတ်ဘူးပြတ်တဲ့ဟာလည်းရှိတယ်မယ်ဥပမာ1ကို4နဲ့စားရင် 0.25 နဲ့ပြီးသွားမယ်3ကို4နဲ့စားရင် 0.75 ရမယ်ကျပ်သွားလိမ့်မယ်1ကို5နဲ့စားရင် 0.2 ရမယ်2ကို5နဲ့စားတဲ့အခါ 0.4 ရမယ်အတိအကျဖြစ်လိမ့်မယ်3ကို8နဲ့စားတာတို့7ကို8နဲ့စားတာတို့ကမပြတ်ပါဘူးအဲ့တော့ရတဲ့လောက်စားကြည့်ပါမရတော့တဲ့ဟာကြပါလို့မယ်နောက်ပိုင်းဆက်မချပါနဲ့4လုံးလောက်ထိပဲစားပါဟုတ်လားဓာတ်တမ4နေရာလောက်ထိပဲစားပါကျန်တဲ့ဥစ္စာကိုဒေါက်တာနဲ့ချပြလိုက်ပါပြီးရင်ဓာတ်တမ1နေရာအမှန်ယူပေးလိုက်ပါပြီးတနေရာသုံးဖို့2နေရာအမှန်ယူပေးရတယ်1နေရာပဲယူပေးလိုက်ပါ1 decimal place ရပြီနော်နံပါတ်10ကြည့်အောင်ဒါလေးကူပြီးလားဟုတ်ဆရာဟေးဟုတ်ပြီနံပါတ်10ကြည့်အောင်နံပါတ်10ကိုကအဲ့တိုင်းဆက်တွက်ထားနော်အခုပေးထားတာ9ရယ်6ကဲ6ကဲ9ကဲ9ရယ်နံပါတ်10ကြည့်အောင် Farham ਨੇ share 3.5 kg of animal food equally 6 animal လို့ပေးထားတယ် How much does the each animal get တကောင်ဘယ်လောက်စီရမလဲ Total က 3.6 ပါအဲ့တော့ each animal get each animal gex is equal to ပါတဲ့ total က 3.5 kg ရှိပါတယ်အဲ့ဒါကို animal ဘယ်နှကောင်လဲ6ကောင်ကိုခွဲပေးတဲ့အတွက်6နဲ့စားလိုက်ပါတယ်အဲ့တော့ 3.5 ကို6နဲ့ divide လုပ်မယ်3ညလီ3ညပါဓာတ်တမနေရာဓာတ်တမနေရာတိုင်းထိုးပါ35ရပါလိမ့်မယ် 6 wise က30ဖြစ်ပါတယ်ဟော50ရလိမ့်မယ် 50 ဆိုတော့8လီပေါ့48ဟုတ်20ရမယ်20ကိုတခါ6 3 4 18 20ပဲရမယ်6 3 4 18 20ပဲရမယ်6 3 4မပြတ်တော့ဘူးကွာအဲ့တော့ဒီကောင်ဒီပါလဲ 0.5833 ဟုတ်လား3ဒေါက်တာချပြီးလဲပြီးသွားပြီ
round of the number to one decimal place to one decimal place ဖြတ်ပေးပါဆိုတော့တတ္တမတနည်းအားဖြတ်ပေးပါဆိုတော့ 0. ဒီက၅ပြင်တစ်ပို့လို့ရတယ်လို့ပြောတဲ့အတွက်တစ်ပို့လိုက်တယ် 0.6 kg ရပါတယ်တကောင်ကို 0.6 kg ရပါတယ်ပြီးတော့ 0.58333 kg ရတကယ်တကယ်တကောင်ကို 0.6 kg လောက်ရပါတယ်တွက်လိုက်ပါအောင်စေပြီးရင်ဆရာကိုပြောသက်သက်ဆက်နေပဲကျွန်တော်တို့ဒီနေ့ဒီခန်းပြီးရတော့ဒီနေ့တော့ဒီရက်ထဲမှာတော့နည်းနည်းလိုက်တွက်ရမယ်နော်တွက်မှလည်းတွက်တတ်မှာနည်းနည်းလိုက်တွက်ပါဝါပုတ်ကော့ကိုလှုပ်ထားပြီနော်ဝါပုတ်လေးတွေလှုပ်ထားပါမရတဲ့ပုတ်စားဆရာအောင်မေးပါတချို့ပုတ်စားတွေဝါပုတ်ထဲကမေးမှဖြစ်ပါတယ်ဝါပုတ်ကိုပြန်လှုပ်ထားနော်ဥမာ unify ပြီးသွားပြီ unify ဝါပုတ်တွေပါလေလှုပ်ထားပါ uniform ဝါပုတ်လှုပ်ထားပါဝါပုတ်ကိုပြန်တွက်ကြည့်ထားမရတော့ဘူးအဲ့လိုစနေနေ့ကျရင်မေးစနေနေ့အချိန်ဖို့ခေါ်မအောင်နောက်ပြီးတော့ revision ပြန်တဲ့အချိန်အတွက်အချိန်တစ်ခုလုပ်ပေးမယ်အဲ့ဒီကျရင်လည်းမေးလို့ရတယ်မရတာတွေမေးပါဝတ်ဖို့တွေကဟာလေနော်ဒီထဲကမရတာတွေမေးပါတချို့ ware ဆရာကိုယ်တိုင်တွက်ခိုင်းလိုက်တာလေးတွေရှိတယ်နည်းနည်းပါးပါးပါတိတ်မများပါဘူးကိုယ်တိုင်တွက်ခိုင်းတာကျောင်းမှာတောက်ဆောက်တွက်ခိုင်းတာကအကုန်လုံးတခန်းပြီးတခန်းတို့တွက်သွားတာနားမလဲတာပဲတို့လာမေးတာဒီမှာတော့အကုန်ဆရာတပုတ်စီအကုန်တွက်ပြတာအရန်တူနေမှာပါဗျကြော်သွားတာကိုယ့်ကိုတွက်လို့ဆိုတာညာသွားပြန်တော့တပုတ်စီတွက်ပြပြီးကူးခိုင်းတာပဲအားကြောင့်ဒီမှာလည်းကြာတာကွာကျောင်းမှာတို့က7 peak and knee ဖြစ်သွားတယ်ဆိုတော့တို့က unit set ကိုတို့တွက်လို့ရသလောက်ကိုအခုလိုက်တွက်လိုက်ကြတယ်မတွက်တတ်တဲ့လူကတော့လာမေးတာပေါ့အဲ့လိုမျိုးမေးတာအဲ့လိုမျိုးတွက်ကြတော့တို့ကဟိုနှစ်ချိန်သုံးချိန်လောက်အဲ့လိုဝိုင်းတွက်လိုက်တဲ့အခါလဲကြောက်တော့တခန့်ဝုန်းလို့ပြီးသွားအောင်ချက်ချင်းပြီးအဲ့လိုပြီးသွားတာကဲနံပါတ် 11 ကြည့်အောင် problem solving reasoning နဲ့ Solomon နဲ့ thinks of a number တဲ့ divide it by နဲ့ 7 and gets 1.2 တဲ့ what number တဲ့ what he thinking of ဟော Solomon ကတဲ့ခဏတစ်ခုစဉ်းစားလိုက်စဉ်းစားပြီးတော့ခုနှစ်နဲ့စားလိုက်တယ်အဖြေရတာ 1.2 တဲ့ဒါဆိုသူစဉ်းစားတဲ့နံပါတ်ကဘယ်လောက်လဲလွယ်လွယ်လေးပါဂဏန်းတစ်ခုကိုဆယ်မန်က divide by 7လောက်လိုက်တာဘာဖြစ်လဲ 1.2 ရတယ်ဒါဆိုရင်လွယ်ပါတယ်ဒီဂဏန်းကိုလိုချင်ရင်ဆယ်မန်ရဲ့7နဲ့စားထားတဲ့ဥစ္စာဟိုဘက်ကိုပို့လိုက်တော့ 1.2 into 7ဖြစ်သွားတာပေါ့ဒါပါပဲ9နဲ့ဟောပြီးတော့ဟိုဘက်6ကိုပို့လိုက်တော့9ကအစားကနေဟိုဘက်ကိုရောက်သွားဘာဖြစ်လဲအပြောက်ဖြစ်သွားတယ် 1.2 နဲ့7နဲ့ညှိလိုက်ရင်သူသိသိလုပ်တဲ့ဂဏန်းထွက်လာပါလိမ့်မယ်ဒါက thinking number equal to ဘယ်လောက်ရမလဲဆိုတော့9 4 4 4 8 8 9 3 9 8 8.4 ဖြစ်ပါတယ်8.4မလို့7နဲ့စားလိုက်တာဘယ်လောက်ရတာလဲ1.2ရတာအဲ့တော့ရတဲ့အဖြေကိုစားထားတဲ့ကဏ္ဍနဲ့ပြန်မြှောက်ပေးလိုက်ရင်ဘာဖြစ်လဲမူရင်းကဏ္ဍပြန်ထွက်တာဗောသူစဉ်းစားထားတဲ့ကဏ္ဍဒါပဲ divide လုပ်တဲ့အတွက်9ကိုဟိုဘက်ပို့လိုက်တဲ့ multiply ဖြစ်သွားတယ်တစ်ဖက်ကိုပို့ရင်ဘာဖြစ်လဲ opposite sign နဲ့ပို့ပေးရတယ်စားထားရင်မြှောက်ပေးပါပေါင်းထားရင်နှုတ်ပေးပါနှုတ်ထားရင်ပေါင်းပေးပါအဲ့လိုတစ်ဖက်ကိုပို့လိုက်အဲ့လိုဖြစ်သွားအဲ့တဘောပါလေနော်ဆရာသွားသွားသင်ခဲ့တာ ਨੇ တူတူပါပဲခဏန်းတစ်ခုကို7နဲ့စားတာ 1.2 ရတယ်ဆိုရင်အဲ့7နဲ့ဟိုဘက်ကိုသွားမြှောက်လို့ရတယ်7 into 1.2 ဒီခဏန်းပြန်ထွက်လာတော့ဟုတ်ပါလေဒီဘိုက်လို့ရေးတာ ਨੇ ဒီဘိုက်တဲ့ဘိုင်နဲ့ရေးတာပဲပွာသွားတာပါတူတူပါပဲဒီဘိုက်တဲ့ဘိုင်ရေးတာ ਨੇ ဒီဘိုက်လို့ရေးတာ ਨੇ တူတူပါပဲနားလည်လားမိကြလာ誒ဟုတ်ဆက်ဟုတ်ဆက်誒ဒါလေးရရင်တော့နံပါတ်7တော့အောင်ကူပြီးရရင်နော်ဒါလေးဒီအထိပဲကူအောင် reasoning နဲ့
12 feet work out 32.6 divided by 6 on her calculator. Her answer blah blah. Answer blah blah. Yeah. Tony, you have a 54.333 recurring. Recurring, right? Tata tata be lara. He can only be lara. Not recurring, look over. Use an approximate calculation to show that Chakvi must be wrong. Chakvi mahjong approximate you be meta de jada mahjong. Approximate you be meta. Ari be ya mahi pa. 32.6 go 6 and a shot at 32 and get a canayama. Do buy at 54.333. Poor on yanni did a saline can near one of my own. Miawa, I try down to money. Arao, Seattle Balone. Estimate you be to a yam. 32 estimate you, Brian. 33. That is a real session at the Vilogia. Mara the Manga, yeah, do it. Puma by Yama. 5.433 Yama. 54.33 is a bit of a market. Money that he bought it. The Boba Lamadis. How's that? Yama 5.5 Nibala Yadena. Yavi, no? Ali, you be like Yavi. Pinchajara, Yaro, Sana, Yim Vido, no? Fitted to come to your science, Sujaro, Sana, you be the Digora, Sana, Yim Viva, Utopia, and Piva, Pinchama. No? Pincham met. Calculation method to the address. Penny of Marlesura, son of Ibella Bluba, Topiala and Bibi. Tilutra Tower at Hart of Dalade, Tapia Dine, Tipi Yadine, want to be better at Pia, Mani, Alupola. No, to Tatamata Mawara. Can I have many? 54 Mapia, 5.4 Pia. Arahmara. No, that's in my chatter of money. Okay, that's what you need in my yet happy man. No. Out of middle, Madame Lalusi, Madame Alubasa Tome, Baba Strandanu, Valet, Strandanu, Estanu. Aradi, what you got have you, Mimi, Yaon Topame? No? Aradi Pidua with solution, no? Deeper than a beaver, Aradi, no? Unit 7 Tajao, no Paja. Next week, no? Tuesday Saturday, Unit 7 Teme. Hala. Not change them, Lu Alusi, the same talk hobby, the same line, man. Unit 7 Pidua, no? Out of middle Pivavi, Sabian Tapu Velur, Pianto Puvelur of Ari. Hala. Next week soon, nothing yarded. Sun is a don't throw. No time, not by yardy. Did a baby not by yardy. Got it. Unit 7 B, be on thing. No? Did a come, we won't let Leon Hobby, Mapuna. Stay out. Babi da Kenya Piamma. Pavida can and you see at the honest time alone. Pavida can and Mabaro, Noga have a meal, yeah, Noga have a meal, and Babylon of Silver, tell Mother who was over. Oh, Pavida can you be into a kind of solution and denote by her, me and then a new family? No, I don't. Mababu Miar. Sia Dinisha, the honest and his young girl did a young girl with all Papa Peter Colin. Pavida came at total of an at the Noga can he wear, she kind of yard. Hola. อะไรนั่นน่ะไทม์แล้วมันไทม์ไม่รู้อ่ะหลุดโทรแล้วเนาะมันน่ะมาเปล่าๆไปเนาะอ้าวโหลปาบิดาคําไม่ได้อ่ะเราอยู่เลยใช่มั้ยอ้าวเดี๋ยวมีตัวไปแน่ๆฟวนป่อว่ะเข้าไปเนาะโอเคครับซีซีอืมซีทูมอร์โรเนาะอืม